မြန်မာနိုင်ငံရေးမိတ်ဆွေပါတီတွေရဲ့ကြားဖြတ်ရွေးကောက်ပွဲတွေ့ကြုံသတင်းစာရှင်းလင်းပွဲတစ်ခုကိုရန်ကုန်မြို့မှာဘန်ဒူလာပန်းချံလမ်းမှာရှိတဲ့ City Star Hotel မှာဧပြီလ21ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အမှုဆုံးကော်မရှင်ကနေပြီးတော့စီးနဲ့ကမ်းနဲ့သွားရမယ်။စီးမဲ့ကမ်းနဲ့သွားရင်အေးအယူခံရမယ်။ပြီးခဲ့တဲ့ကြားဖြတ်ရွေးကောက်ပွဲမှာရွေးကောက်ပွဲကော်မရှင်ရဲ့အားနည်းချက်တွေနဲ့တရားမျှတမှုမရှိခဲ့တာတွေကိုအဓိကထားဆွေးနွေးခဲ့တယ်လို့ညီညွတ်ရေးနဲ့ငြိမ်းချမ်းရေးပါတီဥက္ကဋ္ဌဦးအောင်လွင်ကပြောပါတယ်။ဒီကြားဖြတ်ရွေးကောက်ပွဲမှာကော်မရှင်ရဲ့အားနည်းချက်နောက်ပြီးတော့ရွေးကောက်ပွဲအခင်းအကျင်းရဲ့မဖြစ်ဘူး။ချို့နေ free ရဲ့ free ဖြစ်ပေမဲ့ဖွဲ့ရမှုဖြစ်တာ။အဲ့ဒီကိစ္စ2015ခုနှစ်အတွက်ကျူပြီးတော့ highlight လုပ်ပြ။ပြီးနောက်မြန်မာနိုင်ငံရေးမှာပါတီတစ်ခုတည်းမဟုတ်ဘဲမြတ်မြတ်တတနဲ့ပါတီစုံပါဝင်လာဖို့လိုတယ်လို့ဆိုပါတယ်။အကယ်တော့ဟိုဒီကောက်ကလည်း free ရဖြစ်ဖြစ်စီ။နောက်ပြီးတော့ပါတီတွေကအနာရသွားတဲ့အနေအထားမျိုးဒီမှာပြည်မှာထပ်မဖြစ်လာဘူး။အဲ့တော့တပါတီအနာရစနစ်အစ်စ်တခုထပ်မှမပေါ်လာသေးဘူး။အားလုံးမြတ်မြတ်တတနိုင်ငံရေးမှာပါဝင်ဆောင်ရွက်တဲ့အခမ်းအနားကိုအကယ်တော့ညှော်လင့်ပါဒီသတင်းစာရှင်းလင်းပွဲကိုညီညွတ်ရေးနဲ့ငြိမ်းချမ်းရေးပါတီမျိုးသားနိုင်ငံရေးမဟာမိတ်အဖွဲ့ချုပ်နဲ့မြမမျိုးသားကွန်ကရက်ပါတီတို့ကဦးစီးကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်က2008ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပါတဲ့လွှတ်တော်ကိုယ်စားလှယ်တွေကျန်းသက်စာဆိုတဲ့နေရာမှာအချက်တချို့ကိုမပြုပြင်ပေးရင်ဧပြီလ23ရက်နေ့မှာကျင်းပမဲ့စလုတ်ထပုံမှန်လွှတ်တော်စည်းဝေးကိုတက်ရောက်မှာမဟုတ်ဘူးဆိုတဲ့အပေါ်မှာဦးအောင်လွင်ကသူ့ရဲ့အမြင်သဘောထားကိုအခုလိုပြောပါတယ်အခုဒါမဲ့23ရက်နေ့လွှတ်တော်စည်းဝေးမှာတော်စုပါဝင်ရေးမပါဝင်ဘူးနောက်ကကာကွယ်စောင့်ရှောက်ရေးနဲ့လေးစားလိုက်နိုင်ရေးစေတဲ့ကိစ္စတွေအငယ်တို့ကဥပဒေကိုပြန်မသိတာတဲ့ဥပဒေကကာကွယ်စောင့်ရှောက်ရေးဆိုတာပြင်ဖို့ဒီဥပဒေအိမ်ကဖွဲ့စည်းပုံချေအောင်လို့ပြင်ရမှာတော်မပြင်မဲနဲ့မပြင်ရင်မပါဘူးဆိုတဲ့ကိစ္စကလူတွေနဲ့လူလူမရဘူးဆိုတော့မီဒီယာအဆင်ပြေလို့သိစေချင်ပြီးခဲ့တဲ့ကြားပြတ်ရွေးကောက်ပွဲမှာတရားမျှတမှုရှိမရှိနဲ့ပတ်သက်ပြီးလာမယ့်မေလထဲမှာနေပြီးတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့တွားရောက်မဆွေးနွေးမီမီဒီယာတွေကိုအကြိုတွေ့ဆုံဆွေးနွေးပွဲပြုလုပ်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ